အားလုံးမင်္ဂလာပါအခုကမွေးရသည်လည်းရောက်ပြီဆိုတော့မွေးရသည်နဲ့ပတ်သက်တဲ့စကားလုံးလေးတွေကိုလေ့လာကြည့်ရအောင် Sure let's go အမဆုံးတစ်ခုအနေနဲ့မိုးပေါက်လေးကြီးကြတာကို is spitting is spitting is spitting လို့ပြောပါတယ်ဒုတိယတစ်ခုအနေနဲ့ကမိုးဖွဲ့ဖွဲ့ဝွယ်ဝွယ်လေးကြတာကို is drizzling is drizzling is drizzling လို့ပြောပါရယ်နောက်ဆုံးတစ်ခုအနေနဲ့ကတော့အတုံးအများဆုံးဖြစ်တဲ့မိုးအရန်ကြီးရွာတာကိုမိုးတဲကြီးမဲကြီးရွာတာကို is rainy heavily it's rainy heavily ဒါကတော့အပုံမှန်အဖြစ်သုံးနေတဲ့ simple sentence တွေအနေနဲ့ဖြစ်ပါရယ်ဆိုတော့နောက်တစ်မျိုးအနေနဲ့က is pouring is pouring It's pouring to လို့တုံးပါတယ်ဆိုတော့နောက်ဆုံးတစ်ခုအနေနဲ့သူ့ကို It's pouring လို့ It's raining heavily လို့မသုံးချင်ဘူးဆိုရင် idioms အနေနဲ့သုံးလို့ရတာက it's raining cats and dogs it's raining cats and dogs နောက်ဆုံးတစ်ခုအနေနဲ့ကတော့ it's drumming it's drumming is drumming ဆိုတာကမိုးရွာတဲ့အခါမှာမိုးကအယမ်းများလာတယ်မိုးရော်လေရောတိုက်လာတယ်ခေါင်းမိုးပေါ်မှာအခေါင်းမိုးကလည်းအသက်အကျယ်ကြီးကြားရတယ်ဒါဆိုလို့ရှိရင်တော့ is drumming ဆိုတဲ့ဟာလေးကိုသုံးလို့ရပါတယ် Okay ဒါဆိုလို့ရှိရင်တော့မိုးရွာတဲ့နေ့ပတ်သက်တဲ့စကားလုံးလေးကိုသိသွားပြီလို့ထင်ပါတယ်ဆိုတော့ပဲအချိန်နေရလို့ရှိရင်ဘယ်လိုဟာလေးသုံးရမလဲဆိုတော့ကိုစမ်းမိသုံးကြည့်ချင်တော့ပြီးတော့ကိုသိထားပြီးသားရှိတဲ့ဒီ rainy နဲ့ပတ်သက်တဲ့စကားလုံးလေးတွေ sentence တွေကိုလည်း comment မှာမှန်ကန်လို့ရပါတယ်ဆိုတော့ bye bye everyone see you next videos